အားလုံးပဲမင်္ဂလာပါဒီနေ့ကတော့ Hiragana နောက်ထပ်21လုံးကိုမျှဝေသွားမှာဖြစ်ပါတယ်ရှေ့ဗီဒီယိုမှာတော့ Hiragana 25လုံးတင်ထားပါတယ်အကယ်လို့မကြည့်ရသေးရင်တော့အရင်ဆုံးကြည့်စီချင်ပါတယ်အဲ့တော့ဒီဗီဒီယိုလေးကိုစလိုက်ကြရအောင်ဒီနေ့ကတော့ဟာအနေစာပြီးတော့ရေးပြမှာဖြစ်ပါတယ်နံပါတ်1ကဟာရင်ဒီမှာတစ်ချစ်ရှိမယ်အဲ့လိုလေးပြီးရင်ဒီမှာတစ်ချစ်ရှိမယ်ပြီးရင်ဒီလိုလေးရှိမယ်အဲ့ဒါကိုဟာလို့ခေါ်တယ်တင်ရေးပြပေးမယ်နော်နံပါတ်1ကဒီလိုတစ်ချက်ရှိမယ်ဒီလိုတစ်ချက်ရှိမယ်ပြီးရင်ဒီလိုတစ်ချက်ရှိမယ်เนาะအဲ့ဒါကိုဟာလို့ခေါ်တယ်เนาะနောက်တစ်ခေါက်ရေးပြမယ်ဒီလိုတစ်ချက်ရှိတယ်ဒီလိုတစ်ချက်ရှိတယ်ဒီလိုတစ်ချက်ရှိတယ်အဲ့ဒါကိုဟာလို့ခေါ်တယ်တချို့ကျတော့ဒီဘက်ကိုဒီလိုအကွေးလေးပြန်မရေးရလဲရှိရပါတော့အမြင်ရေးဒီလိုမျိုးလဲဒါလဲဟာပဲเนาะတူတူပဲเนาะဒီဘက်ချင်းအကွေးလေးပြန်မပါတော့လဲအဲ့လိုမျိုးလဲရေးရမျိုးလဲရှိတယ်နောက်ပြီးတော့ he ကကြတော့ဒီမှာနှုတ်သီးပုံစံမျိုးလေးရယ်ပြီးရင်သူ့ကိုပြန်ပြီးခေါက်ဝက်လေးပြန်ဆင်းပြီးတော့ဒီဘက်ချမ်းမှာကျတော့ဒီလောက်ပဲအဲ့ဒါကို he လို့ခေါ်တယ်နောက်တစ်ခေါက်ပြန်ရေးပြပေးမယ်ဒီမှာနှုတ်သီးပုံစံလေးပြီးရင်သူခက်ကွေးကွေးလေးကွေးပြီးတော့ဒီဘက်ချမ်းရောက်တော့ဒီလောက်ပဲအဲ့ဒါကို he လို့ခေါ်တယ်နောက်တစ်ခုက fu ဒီမှာက hu ဖြစ်နေရတကယ်က fu နဲ့ရေးပြရမှာ fu အဲ့တော့သူကကြတော့ပထမကဒီလိုလေးတစ်ချက်ရှိမယ်ပြီးရင်ဒီလိုလေးရှိမယ်ဒီဘက်ချမ်းမှာဒီလိုလေးရှိရယ်ဒီဘက်ချမ်းမှာဒီလိုလေးရှိရယ်အဲ့ဒါကို fu လို့ခေါ်တယ်နော်နောက်တနည်းရေးရလဲရှိရ fu ကိုချို့ဒီလိုရေးရလဲရှိရပြန်ရေးပြပေးမယ်ဒီလိုတစ်ချစ်အလွယ်ပေါ့နော်ဒီလိုတစ်ချစ်ဒီဘက်ချမ်းတစ်ချစ်ဒီဘက်ချမ်းတစ်ချစ်အဲ့လိုမျိုးလဲရေးရလဲရှိရဒါအမြန်ရေးတာပေါ့နော်နောက်တစ်ခုကြတော့ hair ကကြတော့သူကဒီမှာတစ်ချစ်ကဒီမှာတစ်ချစ်အဲ့ဒါကို hair လို့ခေါ်တယ်တစ်ဖက်ကတော့တောင်ကုန်းပုံစံပေါ့နော်တစ်ဖက်ကတော့ပိုရှိတယ်ညာဘက်ချမ်းပိုရှိမယ်ပြန်ရေးပြပေးမယ်ဒီမှာတစ်ချစ်ဒီမှာတစ်ချစ်အဲ့ဒါကို hair လို့ခေါ်တယ်နောက်တစ်ခုကဟိုကကြတော့ပထမဆုံးတင်ထားတယ်သူကတင်ထားတယ်ဟာနဲ့သွားတူတယ်သူကလည်းဒီမှာတစ်ချစ်ဒါပေမဲ့သူကကြတော့အပေါ်မှာအရင်ဆုံးလာတယ်တစ်ချစ်နှစ်ချစ်ပြီးရင်ဒီလိုလေးပါနော်ပြန်ရေးပြပေးမယ်တင်မလားတော့ဒီမှာတစ်ချစ်ရှိမယ်တစ်ချစ်နှစ်ချစ်အဲ့ဒါဟိုလို့ခေါ်တယ်တို့လည်းဟာတိုင်းပဲဒီအကွေးလေးကမထဲလေးရနော်ဒီလိုတစ်ချစ်အကွေးလေးကဒီလိုတစ်ချစ်နှစ်ချစ်ပြီးရင်ဒီလိုရေးရလဲရှိတယ်အဲ့ဒါလဲဟိုပဲနောက်တစ်ခုကကြတော့မကြတော့ဒီမှာတစ်ချက်ရှိမယ်ပြီးရင်သူနဲ့မြင်းပြိုင်ဒီမှာတစ်ချက်အပေါ်မြင်းကရောင်လေးပိုရှိတဲ့အောင်ရှိရယ်နော်ပြီးရင်ဒီလောက်လဲကနေဒီလိုတစ်ချက်အဲ့ဒါကိုမလို့ခေါ်တယ်ပြန်ပြမယ်တစ်ချက်နှစ်ချက်သုံးချက်အဲ့ဒါကိုမနောက်တစ်ခုကမိကကြတော့ဒီလိုခန့်ငိုက်နည်းနည်းလေးငိုက်တယ်ပေါ့နော်ခန့်ငိုက်ပုံစံလေးကိုဒီလိုရှေ့ကိုပြန်ကွေးပြီးတော့ဒီလိုလေးပြန်ကွေးတယ်ပြီးရင်နောက်ကနေပြန်ပိတ်တယ်အဲ့ဒါကိုမိလို့ခေါ်တယ်ပြန်ပြပေးမယ်တစ်ချစ်ကဒီလိုနည်းနော်ပြန်ကွေးမယ်ပြီးရင်ဒီလိုလေးပိတ်တာကိုအဲ့ဒါကိုမိလို့ခေါ်ရယ်နော် sorry မဟုတ်အဲ့မိပြန်ဆွဲပြမယ်တစ်ချစ်ပြီးရင်ဒီလိုတစ်ချစ်အဲ့ဒါကိုမိလို့ခေါ်တယ်မူကကြောက်ဒီမှာမြင်းတိုလေးတစ်ချောင်းရှိမယ်ပြီးရင်အလဲကနေသူ့မှာအလုံးလေးတစ်လုံးထည့်တယ်ပြီးရင်ပြန်ဆင်းတယ်ပြီးရင်ဒီလိုပြန်တက်တယ်ပြီးရင်ဒီနားလေးမှာတုပ်ချောင်းလေးတစ်ချောင်းလေးနဲ့အဲ့ဒါကိုမူလို့ခေါ်တယ်ပြန်ပြပေးမယ်မြင်းတိုလေးတစ်ချောင်းနဲ့ပြီးရင်ဒီမှာအစံလေးထည့်တယ်ပြီးရင်ပြန်ဆင်းတယ်ပြန်တက်တယ်တုပ်ချောင်းလေးထည့်တယ်အဲ့ဒါကိုမူလို့ခေါ်တယ်နောက်တစ်ခုကမဲကကြတော့ဒီမှာတစ်ချစ်ပြီးရင်ဒီလိုလေးပြန်တက်ပြီးတော့ခောက်ဝိုက်လေးကိုအဲ့ဒါကိုမဲလို့ခေါ်တယ်ပြန်ပြပေးမယ်ဒီမှာတစ်ချစ်ရှိမယ်ပြီးရင်ဒီလိုလေးပြန်တက်ပြီးတော့ဒီလိုလေးပြန်ကွေးလေးကိုအဲ့ဒါကိုမဲလို့ခေါ်တယ်မူကကြတော့ဒီမှာထီကောက်ပုံစံလေးပြီးရင်ဒီမှာတစ်ချောင်းနှစ်ချောင်းအဲ့ဒါကိုမိုလို့ခေါ်တယ်ပြန်ပြမယ်ဒီမှာထီကောက်ပုံစံလေးပြီးရင်တစ်ချောင်းနှစ်ချောင်းအဲ့ဒါကိုမိုလို့ခေါ်တယ်နောက်တစ်ခုကရကြတော့ဒီမှာတစ်ချောင်းရှိမယ်အဲ့လိုလေးပြီးရင်ဒီမှာတစ်ချောင်းရှိမယ်ပြီးရင်ဒီဘက်ချောင်းနည်းနည်းဆောင်းလေးပေါ့အောက်ဆင်းတာအဲ့ဒါကိုရလို့ခေါ်တယ်ပြန်ပြပေးမယ်ဒီလိုရှိမယ်ဒီလိုရှိမယ်ဒီလိုရှိမယ်အဲ့ဒါကိုရလို့ခေါ်တယ်နောက်တစ်ခုကယူကကြတော့ဒီဘက်လေးကိုနည်းလေးရောင်လေးကွေးပြီးတော့ဒီလိုလေးပြန်ဝိုက်ပြီးတော့ပြီးရင်သူဒီလိုနည်းလေးရှိလေးမြင်းလေးအဲ့လိုပြန်ဖြတ်တယ်ပေါ့နော်အဲ့ဒါကိုယူလို့ခေါ်တယ်ပြန်ပြပေးမယ်ဒီလိုလေးသွားမယ်ပြီးရင်ဒီလိုလေးပြန်ဝိုက်တယ်ပြီးရင်ဒီဘက်ချမ်းလေးလိုလေးပြန်ကွေးတယ်အဲ့ဒါကိုယူလို့ခေါ်တယ်နောက်တစ်ခုကရောကြတော့ဒီမြင်းတိုလေးတစ်ချောင်းရှိရပြီးရင်သူ့အပေါ်ကနေပြီးတော့ဒီလိုလေးပေါ့အဲ့ဒါကိုရောလို့ခေါ်တယ်ပြန်ပြပေးမယ်မြင်းတိုလေးကိုပြီးရင်ဒီလိုလေးဆင်းပြီးတော့ဒီလိုလေးပြန်ကွေးတာကိုအဲ့ဒါကိုရောလို့ခေါ်တယ်
ပြီးတော့ ra ကြတော့မြင်းစားတစ်ကြောင်းရှိမယ်ပြီးရင်သူ့ကိုဒီမှာမထိပဲနဲ့ 5 ပုံစံလေးပေါ့နော်အဲ့ဒါကို ra လို့ခေါ်တယ်ပြန်ပြပေးမယ်1နဲ့အဲ့ဒါကို ra လို့ခေါ်တယ်နောက်တစ်ခုက re ဒီဘက်ချက်မှာတစ်ချောင်းရှိမယ်ပြီးရင်နောက်တစ်ဖက်ကတိုးလေးကိုရဲ့အမြင်လေးအဲ့ဒါကို re လို့ခေါ်တယ်1နဲ့ဒီညာဘက်ချက်မြင်ရကြဘယ်ဘက်ချက်လေးကိုကွေးတာပေါ့နော်အဲ့ဒါကို re လို့ခေါ်တယ်နောက်တစ်ခုက root ကကြတော့ဒီမှာ3ပုံစံပေါ့နော်အောက်ကတော့အစံလေးထည့်ရတာပေါ့နော်အဲ့ဒါကို root လို့ခေါ်တယ်ပြန်ပြပေးမယ်ဆိုရတော့ဒီလိုကွေးလေးနဲ့ဒီလိုအစံလေးထည့်တာကို root လို့ခေါ်တယ်နောက်တစ်ခုက ray ကကြတော့တုတ်ချောင်းတစ်ချောင်းရှိမယ်ပြီးရင်ဒီလိုပဲနှုတ်တီးပုံစံလေးရယ်ပြီးရင်ဒီလိုပြန်တက်ပြီးတော့ဒီလိုလေးပေါ့အဲ့ဒါကို ray လို့ခေါ်တယ်ပြန်ပြပေးမယ်တုတ်ချောင်းတစ်ချောင်းရယ်ပြီးဒီလိုလေးဆင်းပြီးတော့ဒီလိုလေးပြန်တက်ပြီးတော့ဒီလိုလေးကို ray လို့ခေါ်တယ်နောက်ပြီးတော့ rule ကကြတော့စောစောက rule နဲ့သွားတူတယ် rule ကအစံပါတယ် rule ကအစံမပါဘူးเนาะဒီလိုလေးပေါ့เนาะအဲ့ဒါဆိုရင် rule လို့ခေါ်တယ်ပြန်ပြပေးမယ်ဒီလိုလေးပေါ့เนาะအဲ့ဒါကို rule လို့ခေါ်တယ်နောက်ပြီးတော့ ဝါကြတော့ဒုချောင်းတစ်ချောင်းရှိမယ်ပြီးရင်သူ့ကိုဒီလိုလေးခက်ဝက်ဝိုက်ပုံစံလေးပေါ့เนาะအဲ့ဒါကိုဝါလို့ခေါ်တယ်ဒုချောင်းတစ်ချောင်းဆွဲမယ်ပြီးရင်သူ့ကိုဒီလိုလေးခက်ဝက်ဝိုက်လေးပေါ့เนาะအဲ့ဒါကိုဝါလို့ခေါ်တယ်နောက်ပြီးတော့ဝကကြတော့သူ့ကိုဒီမှာမြင်းချောင်းရှိမယ်ပြီးလို့ရှိရင်သူ့ဒီအပေါ်ကနေစောင်းစောင်းလေးဆင်းလာတယ်ဆင်းလာပြီးဒီလိုမျိုး H ပုံစံလေးပေါ့နော်ပြီးရင်သူ့ကို C ပုံစံလိုမျိုးလည်းပြန်ကွင်းနေတာအဲ့မြင်းလေးပေါ့အဲ့ဒါကိုဝလို့ခေါ်တယ်ပြန်ပြပေးမယ်ဒီလိုတစ်ချောင်းရှိမယ်ပြီးရင်ဒီလိုစောင်းစောင်းလေးဆင်းတယ်ပြီးရင်ဒီလိုလေးပြန်သွားတယ်ပြီးရင်ဒီလိုလေး C ပုံစံလေးပေါ့အဲ့ဒါကိုဝလို့ခေါ်တယ်နောက်တစ်ခုက on ကရင်းတော့ an လို့ရည်ရနော် row margin နဲ့ and သူကကြတော့ဒီလိုစောင်းစောင်းလေးဆင်းလာမယ်ပြီး H ပုံစံလေးအဲ့ဒါကို on လို့ခေါ်တယ်ပြန်ပြပေးမယ်စောင်းစောင်းလေးဆင်းလာမယ်ပြီးရင် H ပုံစံလေးကို on လို့ခေါ်တယ်ဒီနေ့ကတော့ဒီလောက်ပါပဲအကျိုးရှိမယ်လို့ထင်ပါတယ်နောက်ထပ်ဗီဒီယိုများမှာနောက်ထပ်သင်ခန်းစာများကိုသင်ပေးသွားပါမယ်